corona virus te sule re che pasini to anye order ke clock ka chit ki kauni bi ube ni khan le ye ac pe be o ugtho nya ni phute chano aku ga dimo so se yo ma 9 ya niya le da dimo so se yo 9 ya ni bi achin ni ga wona kaung de wona ba phi so bi chano em ma pya ni ya da wona em ma ni da wona pe 14 ya ti ti wona ai se yo ma ro pya mi so ro စာတော့ဝင်တော့ကွာကိုနေပဲဝင်တော့အဲ့ကနေကျူပို့ပြောင်းကျူပို့လောက်တယ်ဝင်တော့ပြီးတော့အဲ့နေရာထိုင်ခင်းတော့ပြောင်းဆိုတော့အာနေချက်ရှိတယ်ဝင်တော့ပြီးချင်းကဲ့တော့ချင်းကဲ့ချင်းလည်းများတယ်ပြီးတော့အဲ့နေရာထိုင်ခင်းကအင်းဝင်တော့ကွာကိုတယောက်ထဲနေတော့အဲ့နေတဲ့အဆောင်ကဝင်တော့အဲ့အလုံးလုံးမလုံးလုံးဆိုတော့အကာကွယ်တိုင်းရှိတယ်ဝင်တော့မာနည်းနည်းကွဲတော့ပြီးကတိပေါ့ပြရပြရအဆင်ပြေတော့ချင်းပါလေဝေတော့အဆင်ပြေပါတော့ကျွန်တော်တို့ကြရပြင်းနေမှာတော့အဲ့လည်းလူစားတော့တော်တော့လုံးဝအဆင်မပြေဘူးဗျသူတို့ပုံမှန်လည်းမကြွေးဘူးနော်အလူရှင်မရှိဘူးလို့ပြောတန်ကြတယ်ကျွန်တော်တို့လည်းအတားတော့မတည်ဘူးဟိုတစ်ခါတလေတော့ကြွေးတယ်တစ်ခါတလေတော့မကြွေးဘူးအဲ့လိုဖြစ်တယ်ဗျဒီပုံမှန်တော့သူတို့ပြောတာတော့အလူရှင်မရှိဘူးလို့သူတို့ပြောတော့ကျွန်တော်တို့လည်းအဲ့ဒါတော့မတတ်နိုင်တော့မဖြစ်နိုင်တော့ဘူးဗျအဲ့လိုကျွန်တော်တည်လို့ဆိုသူတို့ငွေရှင်းရှိပြီနေပြည်တော်ရန်ကုန်တော့ POD လွယ်ကောအမှလည်းတည်ငွေရှင်းရှိတယ်သူတို့ပြောတဲ့လောက်ဆိုသူတို့တည့်တော့ကအထမင်းကျွေးရတာရှိတယ်ညတော့ကျွန်တော်ဒီဖက်ကျွန်တော်တိတ်ပြီးတော့ပြောဆိုသူတို့ကျွေးရှင်ကျွေးတယ်မကျွေးရှင်မကျွေးဘူးအဲ့လိုမျိုးရှိတယ်ပေါ့လားကျွန်တော်တိတ်ပြီးတော့အဆင်မပြေဘူးကျွန်တော်ကြားဖူးတဲ့လောက်တော့သူများတွေကပန့်ပိုးပြီလို့ပြောတယ်ညတော့ဖက်တဲ့ပြီးတော့လုံလောက်မှုမရှိပါနော်ဒါမျိုးအတိအကျတော့မရှိပါနော်လူကောမှာဆိုအဆက်ဆက်အရာရာအဆင်ပြေတာပေါ့နော်သမိုင်းကဆရေကဆအမျိုးနေထိုင်ကဆအဲ့ရကဆဂလုံးဆင်ပြေသူတို့ဂလုံးဆစ်ဆင်ပြေတာသူတို့အရန်ကျေးဇူးတင်တဲ့ဆရာဆရာမတွေရောအဲ့လိုမျိုးပုံမှန်ဆစ်ဆေးပြေရောနော်အဖျားဆိုရင်လည်းတည့်ရနှစ်ခါဆေးဆိုရင်လည်းတည့်ရနှစ်ချိန်လာပုံမှန်လာဖြန်းပြေအဲ့ဒါကသူကျွန်တော်တွေ့ပဲမဟုတ်ဖ ೇನೆ ကျွန်တော်ရဲ့အတိုင်းပြေအတွက်ဂလုံးသူကာကွယ်ပေးတဲ့အနေထားမျိုးပေါ့နော်ကျွန်တော်အရန်ကျေးဇူးတင်မိနေ